ဒါပေမဲ့မြန်မာတက်မှာကပေါ်တာမစွဲခဲ့ဘူးအခုတကယ်ကိုအတင်းအဓမ္မတကယ်ကိုလက်တွေပေါ်တာဆွဲနေတာဘယ်သူကလဲကိုကံပေါ်တာဆွဲနေတာခမရတို့ဘုံမနေနဲ့ MNDA ကပေါ်တာဆွဲနေတာစစ်တပ်ကပေါ်တာဆွဲနေလို့ခမရတို့ဝါဒပြန်နေစစ်တပ်ကရှုံနေလို့ခမရတို့ဝါဒပြန်တကယ်လည်းရှုံနေတကယ်အသေးဆိုးနဲ့တည်ပြီးတကယ်လည်းပေါ်တာဆွဲနေတာခမရတို့ဘုံမနေတဲ့နောက်တွေပါဗျာအကျိ400ဆိုရင်အနည်းဆုံးအယောက်400တည်ရမှာဘူးဒီလည်းဒီတင်းနီလာရုပ်ဖွဲ့က50ပဲတည်တယ်ဆိုတော့ဟာဒီကောင်လေးကဘာလားပေါ့ဒီကောင်လေးကမတင်သေးတယ်များစားထားသလားပေါ့စိတ်မကောင်းရပါပဲတကယ်ကိုပဲအတင်းအာဓမ္မပေါ်လာဆွဲရကြပါပြီအင်းကတော့မဟုတ်ဘူးဆိုပြီးဘုန်းခံပြီးညင်းနေပေမဲ့မတိလိုက်မတိပါလာနေကြပေမဲ့အခုတော့တကယ်ကိုပဲဖုံးမနိုင်ဖိမရပေါ်လာတော့လည်းမဖြစ်မနေဝန်ခံရတာပေါ့နော်ဝန်ခံမှဖြစ်တော့မှာဟုတ်အဲစင်သေးကိုစိတ်သေးရင်လည်းဖုံးလို့မရတော့ဆိုတော့ဝန်ခံရတာပေါ့တကယ်ကိုပဲအတင်းအာဓမ္မပေါ်လာဆွဲနေကြပြီတက်မပြည့်သေးတဲ့ကလေးတငယ်လေးကစားပေါ်လာဆွဲနေကြပြီယောက်ျားလေးတွေလည်းမဟုတ်ဘူးမိကလေးတွေပါစားပြီးပေါ်လာဆွဲနေကြပြီဒီပေါ်လာဆွဲတဲ့ကိစ္စကိုပြီးခဲ့တဲ့ဒီအောက်တိုဘာလကုန်ပိုင်းတော့ပေါ့နော်တတိယပြောမယ်ဆိုလို့ရှိရင်ဆယ်လပိုင်း25 26လောက်ကဆိုတော်တော်ကြီးကိုခက်စားလိုက်တာဟာရန်ကုန်မှာစစ်တပ်ကပေါ်လာတွေဆွဲနေပြီဒဂုံစိတ်ကမ်းမှာပဲပေါ်လာဆွဲသွားတယ်လို့မြောက်ဒဂုံမှာပဲပေါ်လာဆွဲသွားတယ်လို့လို့လိုင်းသာရမှာပေါ်လာဆွဲခံရတယ်လို့လို့ရွှေပြည်သားမှာပေါ်လာဆွဲခံရတယ်လို့အဲ့ဒီပေါ်လာဆွဲတဲ့ကရေကြီးကတော်တော်ကြီးကိုခက်စားနေတာဟိုသူ့မှာသူ့ကိုဆွဲခံရတယ်လို့ငါ့ကိုဆွဲခံရတယ်ခိုးလို့လို့ဒီလိုလိုတွေနဲ့ခေါ်လို့ဒီလိုလိုနဲ့တကယ်နဲ့စစ်စစ်မြင့်မြင့်လိုက်ကြည့်လို့ရှင်ဘသူမှလည်းဘာမှပေါ်မလာဘူးဘသူမှလည်းကျွန်တော်သမီးလေးပေါ်တာဆွဲခံရပါတယ်ခင်ဗျာကျွန်တော်သားသမီးလေးကျွန်တော်ယောက်ျားဟိုကျွန်တော်မိန်းမကျွန်တော်ယောက်ျားစသည်ဖြင့်ပေါ်တာဆွဲခံရပါတယ်ဆိုဘသူမှလည်းပေါ်မလာဘူးကောလာဟလာနေနဲ့ပြီးသွားတယ်အာဖက်ခွက်စားမီဒီယာတွေကလည်းဟာစစ်တပ်ကပေါ်စစ်ကောင်စီကအတင်းအာရမပေါ်တာဆွဲနေပြီဆိုပြီးတော့အဲသူတို့သတင်းတွေကြေညာတယ်ကြေညာတယ်တောက်လျှောက်ဝါဒဖြန့်ကြတယ်အာစစ်တပ်ကမကောင်းကြောင်းပြောကြတယ်ကျွန်တော်တို့အနေနဲ့အတိအတင်းချအတိမပြုတ်နိုင်ပါဘူးခင်ဗျာအတိမပြုတ်နိုင်ဘူးဆိုတဲ့ကောလာဟာလာကိုတရင်ဖြစ်အောင်တို့တွေမီဒီယာအားကိုးနဲ့ပုံဖြတ်ပြီးတော့မြမတက်မတော်ကိုအပုတ်ချကြတယ်ဒါပေမဲ့မြမတက်မတော်ကပေါ်တာမဆွဲခဲ့ဘူးအခုတကယ်ကိုအတင်းအာဓမတကယ်ကိုလက်တွေပေါ်တာဆွဲနေတာဘယ်သူကလဲကိုကံပေါ်တာဆွဲနေတာခင်ဗျားတို့ဘုံမနေနဲ့ MNDA ကပေါ်တာဆွဲနေတာခင်ဗျားတို့ဘောသွားမနေတဲ့မြောက်တေကပေါ်တာဆွဲနေတာအခုဖုံးမနိုင်ဖိမရပေါ်လာတော့ခင်ဗျားတို့ဝန်ခံလိုက်ရပြီမလားပထမဆုံးဒီပေါ်လာဆွဲတဲ့ကိစ္စကိုပထမဆုံးကြေညာတာက CNI သတင်းဌာန CNI သတင်းဌာနကနေစပြီးကြေညာတယ်เนาะဒီလောက်ကိုင်းတိုက်ပွဲတွေဖြစ်လို့လောက်ကိုင်းချွေးရွှေတော့တိတ်နေရနေပြီးတော့အိုက်ကနေပြီးတော့မိမိရဲ့မြေပြန့်ကိုပြန်လာတဲ့အလုပ်သမားတွေလမ်းမှာပေါ်လာဆွဲခံနေရတယ်เนาะဟိုမိကလေးတွေရောယောက်ျားလေးရောပေါ်လာဆွဲခံနေရတယ်လို့ CNI ကနေစပြီးတော့ကြေညာတော့မဟုတ်ပါဘူးမဟုတ်ပါဘူးခင်ဗျားတို့ဖင်ပိတ်ပြီးညင်းကြတာအဲကျန်တဲ့ဖက်ခွက်စားတွေဒေါ်လာစားတွေကသူတို့မဟုတ်သူတို့မသိသူတို့ ਨੇ ငြိမ်နေကြတာအခုမဖြစ်မနေပေါ်လာတော့မှဖုံးမနိုင်ဖိမရတော့မှဝန်ခံလိုက်ရတယ်။ဘယ်မှာလဲငါတို့နိုင်နေတာဘယ်မှာလဲမြောက်တုံးကဘယ်မျိုးလိုတိန်းညာခင်ဗျားတို့သာနိုင်နေတယ်ခင်ဗျားတို့ပြောသလိုစစ်တပ်ကရှုံးနေခင်ဗျားတို့နိုင်နေတော့ဘာကြောင့်ပေါ်တာဆွဲမှာလဲ။အသက်ဆန်းကနေဆိုလဲပေါ်တာဆွဲတာပဲ16နှစ်ဆိုလဲပေါ်တာဆွဲတာပဲဘယ်နာမှာလဲခင်ဗျားတို့နိုင်နေတာပြောကြအောင်လေပထမကဗမာဆိုရင်ဖိနေတယ်ဗမာဆိုလို့ရှိရင်နေရပြန်တဲ့တိုင်းရင်အလုပ်သမားတွေနေရပြန်လို့ရှိရင်ဗမာဆိုလို့ရှိရင်ဖိနေတယ်ဖုန်းတွေကိုတိုင်းတယ်ပစ္စည်းတွေကိုတိုင်းတယ်တိုင်းရင်သားဆိုပါစားပြီးရအခုနောက်ပိုင်းကျပြောင်းပြန်ဖြစ်သွားတယ်။သူတို့မှเนาะအသေးဆိုးတွေနဲ့တင်းပြီးခရစ်တော်မှာအိပ်ပျော်နေတဲ့အခါကျတော့အခုကပြောင်းပြန်တိုင်းရင်သားဆိုလားကချင်လားရှင်းလားကရင်လားချင်းလားရှင်းသမီးအကုန်ပေါ်လာဆွဲနေကြ။ပေါ်လာဆွဲနေဆိုတာခင်ဗျားတို့ထင်လို့10သိန်း15သိန်းနဲ့ပြန်ပြီးလွှတ်တာဘူး။တိုင်း900တိုင်း800တောင်းမှာတဲ့ခုနေရာတင်းရှိရာတောင်းပြီးတော့သူတို့အတိအရမပေါ်လာဆွဲဘင်းညာနေခိုင်းနော်ကြည်တဲ့လက်ညှိုးကွေးတောင်းတင်ပေးပြီးစက်တိုက်ခံပြီးလူသားလိုက်ပြန်တုံးနေကြတယ်ဓမ္မလေးခင်ဗျားတို့နိုင်နေတာပြောလို့ရှိရင်စက်တက်ကမှစက်တက်မှတိုက်စရာစက်သားတောင်းလို့ရှိအောင်ဟို ISP မြန်မာပေါ့နော်မဟာဒေါနဲ့မွာရဲလေးလာရေးစုကထုတ်ပြန်တယ်စက်ကောင်စီတင်းရင်းနေမှာတဲ့စက်တက်နိုင်နေစက်သား100ဝန်းကျင်ရှိတယ်တင်းရင်းတင်းနေမှာ100ပဲရှိတယ်တင်းရင်းယူကဟိုပြောခွင့်ရဖူဆော့တာနေရလဲပြောပါတယ်သူတို့ကဒီနှစ်လက်တာကာလအတွင်းမှာသူတို့ဒီစစ်စင်ရမှာစက်ကောင်စီကတမတရင်တာမဟုတ်ဘူးเนาะတမ26မှာစားဆိုတော့တမတမကိုသူက1900နဲ့900နှုန်းသူတို့တက်လိုက်တာတမ26မှာဆိုတော့ KNU တခုတည်းကနေစက်သားပေါင်း18000လောက်ကိုသူတို့တိုက်ခတ်ပြီးတော့သူတို့เนาะစက်သားပေါင်းတိုက်စက်သားပေါင်း18000လောက် KNU နဲ့တိုက်ပွဲမှာတည်းကြားတယ်ဆိုတော့ဒီမြောက်တုံးကောင်နဲ့တိုက်ပွဲဆိုခင်ဗျားတို့ပြောနေတာသူစက်တက်မှာစက်သားကိုတက်မှာပြန်ကြတော့မင်းအောင်လည်းနဲ့ဥဆုံးမရမယ်တက်မှာမကြတော့ဖြစ်နေတယ်เนาะမြေပြင်မှာဖြစ်နေတာနဲ့တကယ်လက်တွေနဲ့ဟာပေါ်လာဟာလာတွေပွဲများနေခင်ဗျားတို့တက်လုံးဝါရမိုင်းတိုက်တယ်လို့ခင်ဗျားတို့တက်လုံးဝါရမိုင်းတိုက်တာတွေကဗျောက်ပြန်ကြီးတွေဖြစ်နေတယ်စက်တက်ကပေါ်လာဆိုတော့ခင်ဗျားတို့ဝါရပြန်နေစက်တက်ကရှုံနေလို့ခင်ဗျားတို့ဝါရပြန်တကယ်တမ်းရှုံနေတကယ်အသေးဆိုးနဲ့တည်ပြီးတကယ်တမ်းပေါ်တာဆွဲနေတာခင်ဗျားတို့ဘုံမှနေတဲ့နောက်တွေကဖြစ်နေတယ်ဒုလင်းနဲ့မင်္ဂလာမျိုးတွေနိုင်ငံမျိုးတိုင်းတိုက်ပွဲအကြောင်းလေးပြောပြပါစီနိုင်ငံတိုက်ပွဲမှာ TLL ပေါ့နော်တင်းနီလာရုပ်ဖွဲ့ကဘာထုတ်ပြန်လဲဆိုတော့ဒီမှာကြည့်နိုင်ငံမျိုးကိုတဲ့သူတို့
တလားကြောကြာတိုက်ခိုက်ခဲ့ရပါတယ်တဲ့တလားကြောကြာစစ်ကောင်စီတဲ့နဲ့သူတို့ထိတွေ့တဲ့ဘဲဖြစ်ပွားခဲ့ပါတယ်တဲ့အဲ့ဒီမှာတဲ့သူတို့တင်းနီလာရေးအဖွဲ့က50ခန့်တေဆုံးပြီးတော့150ခန့်ထိခိုက်ဒဏ်ရာရရှိပါတယ်တဲ့စစ်ကောင်စီကရန်တန့်ပြက်ခတ်လို့အရက်သား73ဦးတည်ခဲ့ပါတယ်တဲ့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဓာတ်က၄ချောင်းကနေအကျိန်400၄ချောင်းကနေအကျိန်400တိုက်ခတ်ခဲ့ပြီးတော့ပေါင်900ဘုံဒီ12ချိန်ကျဲခဲ့ပါတယ်တဲ့အစိမ့်ငွေဘုံ6လုံးလည်းပဲကျဲခဲ့ပါတယ်ဆိုတော့လေချောင်းကနေအကျိန်400ကျဲတယ်ဟိဆိုရင်တစ်ကျိန်ကျဲလို့အနည်းဆုံးတယောက်သေးတယ်ဆိုရင်တော့အကျိန်400ဆိုရင်အနည်းဆုံးအယောက်400သေးရမှာဘူးဒီလဲဒီတင်းနီလာရုပ်ဖွဲ့က50ပဲသေးတယ်ဆိုတော့ဟာဒီကောင်လေးကဘာလားပေါ့ဒီကောင်လေးကမသေးသေးတယ်များစားထားသလားပေါ့ဒါမှမဟုတ်ရှင်တို့ရဲ့အဲစစ်နီးဗျူဟာတွေကဟိုစစ်ပညာရှင်စွန်စုထက်များပိုပြီး zoom နေသလားပေါ့အကျိန်400ကျဲတာတော့မအယောက်50ပဲသေးတယ်ဆိုတော့ဒီကောင်လေးကဒုတ်ပြီးဒါပြီးတနက်ပြီးဘုံပြီးအနုမြူဘုံပြီးတယ်ကဘာမှာလုံးဝမဟာအံ့ပွဲထူးခြားလူတာ granite ဆိုင်ချိန်တွေများတင်တော့မလားကျွန်မစဉ်းစားရတာလေစဉ်းစားကြည့်ရတာတကယ်တမ်းကသူတို့ထုတ်ပြန်သူလို့သူတို့ပြောသူလို့ပေါင်900ဘုံသေးနဲ့12ချိန်ကျဲမယ်ဟေ့ဆိုအဲ့ဒီနက်ခန့်တစ်မျိုးတော့မီးလောင်ပြာကြပြာပုံဘွားကိုရောက်နေပြီဒီတော့ကျဲတာတော့မှသူတို့ကမသေးဘူးဆိုတော့ဟိုကဘာသမိုင်းစာမျက်နှာတွေတော့မှဇောက်ထိုးမူးမျောလှန်ရမလို့ဖြစ်နေပြီနော်ကဘာမှာဟိုတတ်မှတ်ထားတဲ့စစ်ပြင်းခြေခြေခံတော့တို့တော့မကြည့်မုံကိုပြင်းစစ်ပြင်းခြေခြေခံပါရှန်အင်ပါယာနဲ့တရုတ်နဲ့ရုရှားတို့နော်ပါရှန်အင်ပါယာတွေတော့မှရာစုနှစ်တစ်ခုကြာတိုက်ခတ်သိမ့်ပိုက်ခဲ့တဲ့ခြေခြေခံတော့တို့တော့ခံမှာမဟုတ်ဘူးတို့တော့ခြံမှာမဟုတ်ဘူးတင်းနီလာအေးကခြေခြေခံတက်ပို၍ကြီးကျယ်ခမ်းနားတော့တင်းနီလာ၏အဖွဲများဆိုပြီးကဘာသမိုင်းနေတော့မှပဲဇောက်ထိုးမှုမျိုးအစအနေပြန်ပြီးလှန်ရမလို့ဖြစ်နေပြီနော်ဟိုတရုတ်ကစစ်ပညာရှင်စုံစုရဲ့စစ်နီးပရိယတ်ဒီနေခဲ့လိုက်ကျင်းကျက်ခံနေခဲ့လိုက်တော့တင်းနေလာရုပ်ဖွဲ့ဟာအော်ကဘာမှာစတင်သွားပြီကဘာတမိုင်းမှာစာမျက်နှာမှာเนาะတမိုင်းနေတော့ဇောက်ထုံမှုမျိုးလှန်ပြီးထုတ်လို့မွေးကြီးလို့နှောက်ပြီးပြောင်းရမလို့ဖြစ်နေပြီအကျိန်400ကျဲတာတော့မှလူ90ပဲသေးရဆိုတော့ခမားတို့ခေါင်းထဲမှာအုံနောက်ရှိနေနေပါပါစစ်စားကြပေါ့ခမားတို့ရုပ်တည်ရှိလားမရှိလားစစ်စားကြပေါ့เนาะဒီညမှာเนาะစကားဆက်လို့တခုပြောချင်လို့ရှိရင်ဒီကျင်းကျက်ခံပြောခဲ့တဲ့စကားတွေတော့မှတ်သားစရာတခုရှိရလူတွေကိုတဲ့တသက်မတ်ထက်အုပ်ချုပ်လို့မရဘူးတယောက်နဲ့တယောက်ရိုးနယ်စုတစ်ခုနဲ့တစ်ခုယဉ်ကျေးမှုချင်းမတူဘာသာစကားချင်းမတူအကျင့်စရိုက်ချင်းမတူတဲ့အတွက်ဘာလာလာအကုန်လုံးတန်းတူတသမတ်တဲ့ထားပြီးအုပ်ချုပ်လို့မရဘူးတဲ့ရဲကြီးခံကအဲ့ဒီလိုပြောခဲ့တယ်အဲ့ဒီမတ်တပ်တိုင်းအဲ့ဒီ authority တိုင်းပဲသူကစစ်ပီအဖြစ်ရာဇိုးနဲ့တစ်ခုကြာအထိသူ empire တစ်ခုတည်ထောင်နိုင်ခဲ့တယ်ဒါကြောင့်မို့ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဘာသာပေါင်းသောချစ်ချစ်တင်မျိုးရေးငြိမ်းချမ်းစွာအတူရှင်တွေ့နေထိုင်ရေးစကားတွေလာမပြောကြနဲ့ဘတော့မှလူတွေကိုတသမတ်တဲ့အုပ်ချုပ်လို့မရဘူးအတူရှင်တွေ့နေထိုင်လို့မရဘူး